မင်္ဂလာပါရှင်ကျမရောဝန်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားမှာပါရှင်ရခိုင်ပြည်နယ်အတွင်းတိုက်ပွဲတွေမှာအာရခတပ်တော် AA ရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်134ယောက်နဲ့မြန်မာနိုင်ငံအတွင်းဖမ်းဆီးခံထားရတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသား45ယောက်တို့ကိုအပြန်အလှန်လဲလှယ်တဲ့သဘောနဲ့ဇွန်လ9ရက်နေ့မှာဒုတိယအကြိမ်လွှဲပြောင်းခဲ့တယ်လို့ဘင်္ဂလားဒေ့ရှ်အခြေစိုက်သတင်းဌာနတွေမှာဖော်ပြထားပါဗျ။ဇွန်လ9ရက်နေ့နေ့လယ်12နာရီခွဲလောက်မှာဘင်္ဂလားဒေ့ရှ်နိုင်ငံကော့ဘဇာကပြည်တွင်းရေကြောင်းတည်ယူပို့ဆောင်ရေးအာဏာပိုင်စိတ်ခံတရားဖြစ်တဲ့ BIWTA ကနေတဆင့်ဘင်္ဂလားပင်လယ်အော်အတွင်းစောင့်ဆိုင်နေတဲ့မြန်မာရေတပ်တင်မောကိုပို့ဆောင်ခဲ့တာဖြစ်ပြီးတော့အဲ့ဒီတင်မောကနေတဆင့်မြန်မာနိုင်ငံမှာဖမ်းဆီးခံထားရတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသား45ယောက်ကိုလည်းပြန်လည်လွှဲပြောင်းပေးရခဲ့တယ်လို့ဘင်္ဂလားဒေ့ရှ်အခြေစိုက်သတင်းဌာနတစ်ခုဖြစ်တဲ့ The Days Now မှာဖော်ပြထားပါဗျ။ပြန်လည်ပို့ဆောင်ခံရတဲ့စစ်ကောင်စီတပ်သားတွေဟာရခိုင်ပြည်နယ်အတွင်းစစ်ရှုံးပြီးဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကို April 25ရက်နေ့နဲ့ May 5ရက်ကြားမှာနေဆက်ဖြတ်ကျော်ပြီးဝင်ရောက်လာသူတွေဖြစ်တယ်လို့ဆိုပါရယ်။ပြီးခဲ့တဲ့ April 25ရက်နေ့ကလည်းဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးကြတဲ့စစ်ကောင်စီတပ်ဖွဲ့ဝင်288ယောက်နဲ့မြန်မာနိုင်ငံမှာဖမ်းဆီးခံထားရတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသား183ယောက်တို့ကိုပထမဦးဆုံးအကြိမ်လဲလှယ်ပြုလုပ်ခဲ့ကြပါရရှင်ရန်ကုန်တိုင်းရွှေပြည်သာမြို့နယ်မှာရှိတဲ့ King Ridge မြန်မာ Fashion အထည်ချုပ်စက်ရုံမှာအလုပ်သမားတွေကလောက်ခတူပေးဖို့ဂျွန်လ10ရက်နေ့မနေ့မှာအလုတ်ရနာပြီးသပိတ်မောက်တောင်းဆိုခဲ့ကြရတယ်လို့အဲ့ဒီအလုတ်သမားတွေနဲ့နှိဆက်သူတွေစီကနေသိရပါဗျ။စက်ရုံလုတ်သားတွေကလက်ရှိပေးနေတဲ့ digital ပို့ပြီးလောက်ခတိုးပေးဖို့အတွက်စက်ရုံအတွင်မိပိတ်ခါအလုတ်မလုတ်ဖဲနဲ့တောင်းဆိုခဲ့ကြတာဖြစ်ပြီးအဲ့ဒီလိုတောင်းဆိုနေချိန်မှာစစ်တပ်နဲ့ရဲတွေကစက်ရုံအတွင်ကိုရောက်ရှိလာတယ်လို့သိရပါဗျ။ Irish မြန်မာ fashion အထည်ချုပ်စက်ရုံမှာနာမည်ကြီးအမတ်တစိအရှမန်အဝိထယ်တွေကိုချုပ်လုပ်နေတဲ့စက်ရုံဖြစ်ပြီးတော့စက်ရုံအတွင်းတမက်ကဖွဲ့စည်းခွင့်တားမြစ်ထားသလိုအလုံသမားအခွင့်အရေးချိုးဖောက်မှုတွေနဲ့ပတ်သက်လို့မကြာခဏပြဿနာဖြစ်လေရှိတဲ့စက်ရုံဖြစ်တယ်လို့အလုံသမားတွေစီကနေသိရပါဗျ။လက်ရှိမှာဆက်လိုင်းတစ်လိုင်းကိုကိုစားပြုတဦးစီနဲ့ညှိနှိုင်းဖို့လုပ်နေတယ်လို့ကနဦးသတင်းရရှိထားပါဗျ။အဲ့ဒီစက်ရုံမှာဆက်လိုင်း30ရှိပြီးလုံသား1000ကျော်ဝင်ရောက်လုပ်ကင်နေတယ်လို့အလုံသမားတွေစီကနေသိရပါဗျ။ရွှေပြည်သာမြို့နယ်မှာပြီးခဲ့တဲ့နှစ်ကလည်း GYSN အထည်ချုပ်စက်ရုံအလုံသမားတွေလောက်ခတိုးဝေးဖို့ဆန္ဒပြတောင်းဆိုခဲ့ရမှာစစ်တပ်ရောက်ရှိလာပြီးဥဆောင်ပါဝင်သူတချို့ကိုဖမ်းဆီးတဲ့ဖြစ်ရရှိခဲ့ပါရဲ့ရှင်။အရခတက်တော်ရဲ့နိုင်ငံရေးရည်မှန်းချက်မရမချင်းရခိုင်ပြည်နယ်မှာတိုက်ပွဲတွေဆက်ဖြစ်နေအောင်မှာဖြစ်ပြီးလူထုထောက်ခံမှုရှိတဲ့သူကအစိုးရအဖြစ်နဲ့သတ်မှတ်ပြီးနိုင်ငံရေးရတွေ့ဆုံဆွေးနွေးမှုတွေလှုပ်ဆောင်မှာဖြစ်တယ်လို့ AA ဘက်ကပြောပါရယ်။ဒီသတင်းကိုတော့အောင်သူပေးပို့ထားတာပါရှင်။အရခတက်တော်ရဲ့နိုင်ငံရေးရည်မှန်းချက်တွေကိုမြန်မာနိုင်ငံကိုစားပြုအစိုးရနဲ့တွဲဆုံဆွေးနွေးဖို့လိုအပ်တဲ့အတွက်လက်ရှိမှာအာဏာသိမ်းစစ်တပ်နဲ့အမျိုးသားညီညွတ်ရေးအစိုးရဆိုပြီးအစိုးရနှစ်ရက်ဖြစ်နေတဲ့အတွက်ကြောင့်ဘသူကို ULAA ကအစိုးရဖြစ်သတ်မှတ်ပြီးတွဲဆုံဆွေးနွေးမလဲလို့ဒီဘူဘီသတင်းဌာနကမေးမြန်းတဲ့အခါမှာတော့မြန်မာလူထုထောက်ခံမှုရှိတဲ့သူကအစိုးရဖြစ်သတ်မှတ်ပြီးတွဲဆုံဆွေးနွေးသွားမှာဖြစ်တယ်လို့အာရခတက်တော်ပြောရေးဆိုခွင့်ရှိသူခိုင်ဒုခကပြောပါတယ်မြန်မာပြည်သူတရက်လုံးကဇာတ်ကူကိုအတိမပြုလေဇာသူကိုပို့ပြီးကြလိုလားလေဆိုကြမြန်မာပြည်သူတို့အတွက်ဇာသူကအရေရှန်ဟင်းနဲ့တာဝန်ခံတာဝန်ယူပြီးကြဆောင်ရွက်နိုင်လေဆိုရဲအချက်ဒီကပို့ပြီးကြအခရာကြရဲလို့မြန်ပါလေဆိုကြရန်တွင်နဲ့ပြည်သူတို့အတွက်အစိုးရတာဝန်ကိုအသူယူနိုင်ဖို့လေဆိုရဲအချက်ပေါ်မှာမူတည်ပြီးကြရရှိရဖို့လို့တနုံးနေတဲ့ပြန်လေဖေကရလို့ပါအနာကမြန်မာနိုင်ငံကိုတည်ဆောက်ကြတဲ့အခါမှာရခိုင်ပြည်နယ်ဟာခွဲထွက်ပြီးတည်ကြားနိုင်ငံအဖြစ်ထူထောင်ဖို့မရှိဘဲကွန်ဖက်ဒရေးတန်မနေတဲ့နိုင်ငံရေးအစင်တန်းမျိုးကိုရယူသွားမှာဖြစ်တဲ့ဆိုတော့နိုင်ငံရေးရည်မှန်းချက်ဟာလည်းအခုချိန်ထိပြောင်းလဲခြင်းမရှိသေးတယ်လို့အဲ့ဒီနိုင်ငံရေးရည်မှန်းချက်မရမချင်းတော့ရခိုင်ပြည်နယ်ကတိုက်ပွဲတွေကရပ်တန့်သွားအောင်မှာမဟုတ်သေးဘူးလို့ပြောဆိုပါတယ်။အရခတက်တော်ဘက်ကရခိုင်ပြည်နယ်ရဲ့မြို့တော်ဖြစ်တဲ့စစ်တွေနဲ့အနောက်ပိုင်းဒေသစစ်ဌာနချုပ်အခြေစိုက်တဲ့အမ်းမျိုးအပြင်ရခိုင်ပြည်နယ်တောင်ပိုင်းကမြို့နယ်တချို့ကထပ်မံတိုက်ခိုက်မှုရှိတော့တာကြောင့်ရခိုင်တပြည်နယ်လုံးနီးပါးကို ULAA ကထိန်းချုပ်ထားပြီးဖြစ်တဲ့အတွက်အနာဂတ်မြန်မာနိုင်ငံတော်ထဲမှာဘယ်လိုဆက်လက်နေထိုင်သွားမလဲဆိုတဲ့မေးခွန်းအပေါ်မှာအခုလိုပြန်လည်ဖြေဆိုခဲ့တာပါပြည်သူလူထုတိလိုလားရင်ကျွန်တော်တို့ရဲ့စိုက်ရဲရေမှန်ချက်တိပြေဝါလာတဲ့အချိန်မှာတိုက်ပွဲတွေအတိုင်းအတာတစ်ခုတိရတ်တန့်လာနိုင်ပါတယ် ULAA အနေနဲ့တိုလန်ရေးကာလမှာကိုကံကမကိုဖန်တီးလို့ရတယ်အရက်ခလူပောင်ကိုတေဆောက်လောက်ဖို့အတွက်ပ
Rekita lansen wo jono ro shama tabi paper. So we are ga prete ma ni tanga de lumio bong zong yi dan du nyimya re akwen re di ne ta wan di go pi pran on ko song pri ge anaga go te sao lo bo paper. Let shi ma ro araka tat do anine yakhan pi ne re ma tai pwe de thama ma phit pwa bu ne de ta twen nangan ja yin ni mo nan mu long ngan re ama khan che shi ye so re a che twe ne patat bi te yong nangan ye ja won si set mu de chao anadain si tat ne twe song su ne mu de go lou saung ni bi me. အနာဂတ်မြန်မာနိုင်ငံတော်ထူထောင်ပေါင်းစည်းရေးနဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရနဲ့အခုချိန်ထိတရားဝင်တွေ့ဆုံဆွေးနွေးတာမရှိသေးပါဘူး။ကျွန်တော်အောင်သူပါခင်ဗျာ။ ARI တိုင်းမှာအချိန်အခါမဟုတ်ပဲမိုးကြီးတဲ့ဒဏ်ကြောင့်ပဲဒီစိန်ဆိုင်ခင်းနေရင်းနှင်းမြုပ်ပျက်စီးခဲ့တယ်လို့ဆိုပါရယ်။ARI တိုင်းမှာရင်းနှင်းမြုပ်မှုကြောင့်မက်ပဲနဲ့ပဲဒီစိန်ဆိုင်ခင်းနေပျက်စီးဆုံးရှုံးခဲ့ရတဲ့အခြေအနေတွေကိုသက်ဆိုင်ရာဌာနအဖွဲ့အစည်းတွေကစည်ရင်းကောက်ယူတာမရှိဘူးလို့သိရပါရယ်။ရိတ်ဖို့ရပ်ပိုင်းမဲ့လိုတော့တဲ့အချိန်မှာနှစ်ဧကကျော်ပျက်စီးခ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီဇင်ဘာလ25ရက်နေ့ကနေ့စဉ်စိုက်ပျိုးထုတ်လုပ်ကြပြီးနှွေဒီးနှံစိုက်ပျိုးရသည်မှာမပဲနဲ့ပဲဒီဇင်ဧက18တိတ်နှစ်စဉ်စိုက်ပျိုးကြရလို့ဒေသခံတောင်သူတွေဆီကနေသိရပါတယ်ရှင် TV ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ဝန်ဒီပါ